အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမျိုးကိုအလင်္ကာရေးသားထားတယ်။ကျွန်ုပ်နဲ့ရိုးမတော့နဲ့ထဲမှာမြိုင်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်ုပ်မှာငယ်ကလေးဘဝအရွယ်ကတရေတဆေဇလန်းများကိုအလွန်ကြမ်းတက်တဲ့သူတစ်ယောက်ဖြစ်ခဲ့ပူတယ်။ကျွန်ုပ်အဖေရဲ့အမေကျွန်ုပ်အဖွာဒေါ်တန်းတို့မှလည်းကျွန်ုပ်တို့နဲ့အတူနေသည်ဖြစ်ရာတရေတဆေအကြောင်းများပုံမြင်များပြောပြတတ်တယ်။ကလေးရွယ်ကျွန်ုပ်မင်းမြတ်သမီးကိုလည်းအတိအချရှင်းပြတတ်သူလည်းဖြစ်တယ်။အဖွာတစေလိုလူတွေကဘာလို့များခေါ်ကြရလဲဒီလိုမြေးလေးဖို့တရက်တစေဆိုတဲ့ဝေါ်ဟာရာပေါ်ပေါက်လာပုံကတစားတီဆိုတဲ့စကားကနေဆင့်သက်လာတာတစားတစေဆိုပြီးနောက်ပိုင်းခေါ်လာကြတာတစားတီတစေရဲ့အတိတ်ပဲတော့ရှိမှာပေါ့ရှိတာပေါ့ချင်းချောက်တဲ့ချောက်လန့်နဲ့အတိတ်ပဲရတယ်ကျွန်တော်မှာဖွာဟောတစေအကြောင်းမင်းမြန်းနေခြင်းကိုဖွာလေးတေချာရှင်းပြနေခြင်းဖြစ်ပါတယ်တစေတွေကလူတွေသူတို့ကိုကြောက်မန်းတယ်လို့ခြောက်နေကြလာရင်ဖွာအမြဲတမ်းကြောက်လန့်အောင်ခြောက်ပြချင်တာမျိုးမဟုတ်ပါကွယ်။နှုတ်ဆက်ချင်လို့ခြောက်တာရှိမယ်။ပါစရာတွေကြံနေရလို့ခြောက်တာရှိမယ်။စားကြံတောက်ချင်လို့သိစိမ်မြင်စိမ်ချင်လို့နောက်အမြတမ်းလိုချင်လို့အကူအညီပေးချင်လို့ချစ်ခင်နှစ်သက်လို့အဲဒီအချက်တွေကြောင့်ခြောက်လန့်တာလို့ရှေးကစာတွေမှာဖော်ပြခဲ့ကြတယ်။နောက်ပြီးတစီတွေမှာလည်းအတန်းစားမတူကြပြန်ဘူး။တချို့တစီတွေကတစ်ပင်ချုံမုတ်တွေမှာနေရတယ်လို့ဇရက်အိုကြောင်းပြတ်တွေမှာနေရတဲ့တစီ၊တုတ်တဲ့တင်းကြိုင်းမှာနေရတဲ့တစီ၊တောတဲ့တောင်ထဲမှာပဲနေရတဲ့တစီနဲ့လူနဲ့နေနေမှနေရတဲ့တစေးဆိုပြီးအဆင့်တန်းတွင်ရှိတယ်။သူတို့ကရောမကျွတ်မလွတ်ပဲအဲ့ဒီလိုမျိုးအမြင်နေသွားရလားဖွာ။မဟုတ်ဘူးမြေရဲ့။ဖရာတရားတန်ကိုမကြားကျင်မကြားနိုင်မကြားဝင်တဲ့တစေး။ကြားကျင်နာကျင်ပေမဲ့ကြားခွင့်နာခွင့်မရတဲ့တစေး။ဖရာတရားတန်ကိုကြားရင်အဝေးကြီးကိုလွန့်ထွက်သွားတဲ့တစေးမျိုးရှိတယ်လို့ကြွချိန်တန်လို့ဖရာတရားတန်ကိုကြားနာခွင့်ရတဲ့တစေးတွေကအဆင့်တန်းတိုးပြီးဖုံးတကူတိုးသွားကြတယ်။အဖွာရဲ့တောင်းကိုပုံမြင်ပြောပြတော့ကျွန်တော်ကတစေးအကြောင်းတီးတဲ့တလောင်တီးခွင့်ရပြီမို့တ냐တပုံနားထောင်နေကြတစေပုံမြင်နားထောင်ရန်တောင်းဆိုလိုက်ပါတယ်။ငါမျိုးကိုရှေ့ပြည်တွင်လက်ထက်ကထင်ရှားခဲ့တဲ့တစေမှတ်တမ်းတစ်ခုပြောပြမယ်။နောင်တော်မင်းတရားကြီးလက်ထက်ကပတ်ချောင်းဖို့ခေါ်ဥဒိန်ကျော်ဟာစမှုထိုင်ရင်တည်ဆုံးသွားပြီးတစေဘဝကိုရောက်ရှိသွားတယ်။ထိုအကြောင်းကိုဘရင်မင်းတရားကြီးကမသိရှာဘူး။တ냐မင်းတရားကြီးစက်တော်ခေါ်နေချိန်နန်းဆောင်တွင်တစေရဝင်ပြီးမင်းတရားကြီးခြေထောက်ကိုလှုပ်နှုတ်ပြီးနှိုးလေရာကြည့်လိုက်တဲ့အခါဥရင်ကျော်ရဲ့ရုပ်သွင်းကိုဝိုးတွားမြင်ရတယ်။အကြောင်းစုံကိုမေးမြန်းတဲ့အခါတိုက်ပွဲမှာသူကြပြီးတမလွန်ဘဝရောက်နေပေမဲ့လည်းဘရင်အမှုတော်ကိုဆက်လက်ထမ်းခွင့်ပေးပါရန်ရှောက်ထားလာလို့လေးသားဆောင်မှာစောင့်နေထမ်းရွက်စေလို့အမိန့်ရှိတယ်။တမလွန်ဘဝရောက်နေတဲ့ဥရင်ကျော်ကလည်းတစေဘဝနဲ့ပင်ဘရင်အမှုတော်ကိုထမ်းခွင့်ရတယ်။တနေ့မှာတော့အဝမျိုးမှာမုတ်တမကိုဆင်းလွန်းလိုက်တဲ့ငင်းတီကျော်ငသားနဲ့ငရွှန်းတို့နှစ်ယောက်အချိန်တန်လို့ပြန်ရောက်မလာလို့ဘရင်ကစိတ်ပူတော်မူလို့ဥရင်ကျော်ကောင်တစေကိုအကြောင်းဆုံးသိရအောင်ဆင်းလွတ်လိုက်ရအင်းဝါနဲ့မုတ်တမခီးကိုနေချင်းပြန်ရောက်လာပြီးအကြောင်းတို့မရှိပြန်လျှောက်တင်ရဘရင်ကယုံကြည်တော်မမူပါဘူးထိုကတစေကဆေးလွတ်သူငရွှမ်းနဲ့ငသားတို့ဟာတောင်ငုံမြို့ခပေါင်းချောင်းမြစ်ထိပ်မကြီးပင်အောင်မှာထမင်းချက်စားနေအောင်မြင်တွေ့ခဲ့ရကြအောင်သူတို့နှစ်ယောက်တည်စီရန်မကြီးကိုင်းမကြီးခတ်တွေကိုချိုးချခဲ့ကြအောင်လျှောက်တင်တယ်နောက်မှာငရွှမ်းနဲ့ငသားတို့ပြန်ရောက်လာချိန်မင်းမြတ်တဲ့အခါတစေပြောခဲ့တဲ့အတိုင်းခပောင်းချောင်းနှစ်ပေးမှာတစေချောက်ခံရပုံကိုပြန်လည်လျှောက်တင်တော့မှတစေကိုယုံကြည်တယ်။နောက်မှတစေကအမှုတော်ထမ်းရွက်ရန်ဘွဲတစေတောင်းခံတယ်။ထိုအခါမင်းတရားကြီးကကိုထင်းပြပြီးတောင်းခံရန်အမိန့်တော်ရှိလျာတစေကကိုထင်းပြတော့ကျုပ်တရံဆိုးသွားပြီးကြောင်ရုံထိတ်လန့်ဖွယ်ဖြစ်ခြင်းကြောင့်ကိုထင်းပြရန်မတင်ကြောင်းလျှောက်တင်တယ်။ထိုအခါမှမင်းတရားကြီးကတစေကိုဇာဝနယက္ခကြောကောင်းဆိုတဲ့ဘွဲအမည်ဖြင့်ရွှေပြားပေါ်မှာရေးသားပြီးပေးသနာတယ်။ထိုအခါတစေကဘွဲတစိမ်မှာချီထားတဲ့ကျိုးကိုစွဲငင်ယူသွားပြီးရွှေနန်းတော်ရဲ့လီသာဆောင်ထုတ်လျှောက်ချားမှာထားတာကိုမင်းတရားကြီးနဲ့မူးမတ်တွေကတွေ့မြင်ကြရတယ်။ဒါကမြမနန်းတွင်ရာဆွေမှာဘရင်စီအမှုတော်ထံပြီးဘွဲတစိမ်ရာပူတဲ့တစိမ်ပဲမြင်ရဲ့။ဒီလိုဆိုတော့လေအဲ့ဒီတစိမ်ကဘရင်နားရောင်ကတ်နေနိုင်တာအတော်ဆွမ်းရှည်ရဲ့ပြောရမယ်နော်ဖွာ။ဒီလိုဆိုတော့လေအဲ့ဒီတစိမ်ကဘရင်နားရောင်ကတ်နေနိုင်တာအတော်ဆွမ်းရှည်ရဲ့ပြောရမယ်နော်ဖွာ။ဒါရင်ဘဲကအောင်မလဲ။ဘရင်နဲ့ရောင်ဆန်းချင်းဘရင်ရောင်ဆောင်ပြီးစားတော့နေတဲ့ဖောက်ကောင်မျိုးတော်ရှိတဲ့အဖွာပြောပြမယ်။မဟာဝင်ကျမ်းထဲမှာပါတလီပုတ်ပြည့်ရှင်မဟာစန္ဒဂௌတမင်းကြီးဟာနန်းစံတန်24နှစ်ရောက်တဲ့အခါနာမကျမ်းပြင်းထန်စွာဖြစ်ပြီးမှကောက်ကငင်ကနဲ့အကောင်းပကတိအတိုင်းပြန်ဖြစ်လာကနန်းစံမြေဆက်ဆံနေတယ်။ဒါပေမဲ့ဘရင်မဟာစန္ဒဂௌတကငโกချီနေမျိုးမဟုတ်ပဲရုံရင်းကျမ်းတက်တဲ့အမူအရာနဲ့ဘလူးတကောင်နဲ့တူလာလေရာတားတော်နဲ့မူးမတ်တင်နာပရိတို့ကရှိမိလာကြတယ်။ပညာရှိအမတ်ဘရိုဟိတ်တို့ဟာမင်းကြီးရုတ်တရက်နေဆာရောက်တော့ဖောက်ဘလူးတစေမင်းကြီးကိုတွင်ဝင်ရောက်ပုတ်ကပ်ပြီး
မင်းကြီးအယောင်ဆောင်နေကြောင်းရှိမိလာကြရာတားတော်ဘိနုတာရာမင်းသားကိုရှောက်တင်ကြခြင်းဖြစ်ပါတယ်ထိုအခါတားတော်ကတေချောင်းလ ీల စစ်ကြောပြီးမင်းကြီးကိုအတွင်ပြရလောကသားတကောင်ဝယ်ပူးနေကြောင်းတေချာတဲ့အခါမင်းချင်းနှစ်ယောက်ကိုဓာတ်လူဟန်ပြုစေပြီးမင်းကြီးအနီးရောက်တဲ့အခါမှာခုတ်ပိုင်းကတက်ဖြတ်ရတယ်ကျွန်ုပ်ကအဖွာပြောပြတဲ့ဖုတ်သစေးများအကြောင်းကိုနားထောင်ပြီးလူလားမြောက်ခဲ့ရချိန်မှာကျွန်ုပ်ကိုယ်တိုင်လည်းပြရလောကသားများစွာနဲ့မရေမတွက်နိုင်အောင်ကြုံတွေ့ခဲ့ရတယ်ထိုအထဲမှာအသက်16နှစ်အရွယ်လူပြိုပေါင်းစားအရွယ်ကျုံခဲ့ရတဲ့ကျွန်ုပ်ဘဝမှာယနေ့ချိန်တည်းအရေးတစ်စီလို့6လံခံနေရတဲ့အကြောင်းအရာဇလန်းတစ်ပုဒ်ကိုမိတ်ဆွေများကိုပြောပြချင်ပါတယ်ကျွန်ုပ်ကဖခင်ဖြစ်သူချမ်းမှမိုးဆိုးသွေးပါသူပြီးပြီးငယ်စဉ်ကလေးကသူများအသက်တက်ရတဲ့မိုးဆိုးအလုပ်ကိုဝါသနာပါသူဖြစ်ပါတယ်တနက်မရှိသေးချိန်တုတ်ကိုင်းထောင်ချောက်ဆင်ကျင်းများကိုပြုတ်လုကတလိမ့်ဆန်များကိုဖမ်းဆီးတတ်တယ်ကာလာသားလူငယ်တွေဟာရွယ်သူများစုကရွာရဲ့အိမ်အလွတ်တလုံးမှာစုအိတ်ကြတယ်နေ့လယ်နေခင်အလုပ်ရှိသူအလုပ်အလုပ်မရှိသူများကရှင်းလိုက်ချက်ထောင်ငှက်ထောင်များလောက်ကရလာတဲ့သားကောင်တွေကိုစုပေါင်းချက်ပြုတ်ပြီးတရော်တပါးစားတောက်ကြတယ်။မိုးကုန်ပြီးတော့စောင်းနေပိုင်းကာလာရောက်တော့ကျွန်ုပ်တို့အနေမှာနှစ်စင်မပြတ်ရွာဦးဖျားပွဲကိုကျင်းပလေရှိရာကျွန်ုပ်တို့ကာလာသားများမှာပွဲကာလာမှာဝတ်ရံအဝတ်အစားသုံးရံငွေကြီးကိုကြိုတင်ပြီးတော့စုကြပါတော့တယ်။ကျွန်ုပ်ကဖျားပွဲကာလာနှိကက်ရင်ပတ်စံအတွက်သားကောင်မျိုးစုံကိုရှောက်ခွေရောင်းချပါတော့တယ်။သားကောင်ကြီးတွေပြက်ခတ်ရန်ဖခင်ကြီးကတနက်ကင်ခွင့်မပေးတာကြောင့်သားကောင်ငယ်များကသာတုတ်ကိုင်းထောင်တယ်တော်ကြောင်ခြေနှင်းတုတ်ကိုင်းထောင်တယ်ဂျိုးတယ်ဖမ်းတယ်ဂျိုးတယ်ဖမ်းတယ်ဆိုရမှာဂျိုးပေါက်လေးတစ်ကောင်ငယ်စဉ်ကလေးကမွေးမြူထားရတယ်ဂျိုးဒီဖြစ်ရန်လိုအပ်ကအရွယ်ရောက်လို့တုံချိန်ရောက်တဲ့အခါတောင်ကျိုက်အတွင်းထဲကဂျိုးပေါ်ရိပ်ရက်ကိုယူသွားပြီးတော့တဲဂျိုးကိုအတွင်းမှာဂျိုးချီကတောင်ကျိုက်တကားကိုအပြင်ဂျိုးဝင်လာနဲ့ပိတ်သွားစေရန်ဖန်တီးထားရတယ်တောင်ကျိုက်ကိုတောင်ကျိုက်မှမသိစေရန်တရွတ်တက်ကတ်များဖြင့်ပုံဖြတ်ထားရတယ်ဂျိုးငယ်များမှာသူ့နယ်ကိုနဲ့အပိုင်စားတတ်မှတ်ကနေကြတဲ့အကောင့်တွေဖြစ်ပါတယ်တကယ်လို့တဲကျိုးကူတန်ကြတဲ့အခါနေပိုင်ကျိုးငှက်ကသူ့နယ်ကိုကျူးကျော်လာတဲ့ဂျိုးတကောင်ရှိနေပြီလို့တွေးကတုံ့တန်ပြန်ပြုတ်ပြီးဒေါသတကြီးခွရန်ရောက်လာတော့တယ်။ဒါပေမဲ့လောင်ကျိုက်အတွင်းဝင်မိချိန်မှာတော့ထောင်ချောင်မန်းတီကလူသားတွေဖမ်းဆီးခြင်းကိုခံလိုက်ရတယ်။ကျွန်ုပ်တဲကျိုးမှာတုံ့တန်ကောင်းတာကြောင့်တစ်နေ့အကောင်30အသားလေးရတယ်။နောက်ထပ်တစ်နေ့ကအစေးပြေငှက်ဖမ်းခြင်းပဲ။ငှက်ကတိတ်ငြက်များနေတူမျက်လုံးအလွန်လှဉ်တဲ့အကောင်ဖြစ်ပေမဲ့လည်းတဆေးနဲ့ထောင်ဖမ်းရင်အလွန်လွယ်ပါတယ်။ရှိဥစွာဆေးကတ်တဲ့တက်ဆေးရစီရန်တက်ဆေးကတ်တဲ့အပင်များနှွေများမှအဆေးတွေကိုလိုက်ရှာရတယ်။ထိုဆေးတွေကိုစုပေါင်းပြီးလက်ညှိုးခန့်အရွယ်တသားကြောင့်တထောင်ခန့်မှာတက်ဆေးတွေကိုတထွာမပြည့်တပြည့်အောက်ပိုင်းခြံကအပေါ်ပိုင်းမှာအားလုံးတက်ဆေးတုတ်ကငှက်ခါးနားနေရာနဲ့အတန်ငယ်ဝီးတဲ့နေရာမှာရှင်းလင်းနေတဲ့မြေနေရာမှာဒုံနှချောင်းကိုခတ်ဆောင်ဆောင်အနေထားတထောင်မပြည့်တပြည့်ကိုစိုက်ထားကအလေးမှာပရိအရှင်ကျွတ်အသေးအရှင်များကိုကျူးစာအနေထုတ်ချီကလူကပေါင်းအောင်ကကြည့်ရှုနေရတယ်။ငှက်ခါးမှာလှုပ်ရှားနေအဆောင်မြင်လို့တုတ်ချီရန်ဝဲဆင်လာတဲ့အတောင်ဖျားကိုတက်ဆေးကပ်ပြီးမပြန်တန်းနိုင်ချင်းအလွယ်တကူဖမ်းဆီးရုံသာဖြစ်ပါတယ်။လင်းရုံတိမ့်စွန်များကိုလည်းအဲ့ဒါလိုထောင်ဖမ်းလို့ရတယ်။နောက်ထပ်တက်ဆေးကိုငှက်စားပင်မှဲ့ချိန်ကာလမျိုးမှာငှက်တွေမရောက်ခင်မိုးမလင်းမီချိန်ကပင်ငှက်နားနိုင်မဲ့တက်ကိုင်းမှာတုတ်ထားပြီးတော့ငှက်တွေအသီးလာစားချင်းအပင်ပေါ်မှအောက်ကိုဆေးကပ်ပြီးပြုတ်ကျလာတဲ့ငှက်များကိုလိုက်ဖမ်းကောက်ရုံသာဖြစ်ပါတယ်။ရှိခုခဲ့မှာတော့ကြက်ကက်ကိုတက်စေးစားသုံးပြီးတော့ငှက်ထောင်ဖမ်းကြတယ်။ကြက်တူရဲ့ငှက်ကိုကနွေရသေးကံလာစပါးသိမ့်ပြီးလေခွင်းများမှာတဲဖမ်းလို့ရတယ်။ကောက်ကွေးနေတဲ့ကျိုးသေးသေးလေးများညှုတ်ကွင်းပြုတ်ပြီးရေးပြောင်ပြောင်တနေရာမှာစပါးချဲဘက်ကညှုတ်ကွင်းများစိုက်ပြီးအယောင်ပြကြက်တူရဲ့တိမ်မဲ့အကောင်ကိုထိုးနေရာမှာကျိုးချီထားခဲ့ရုံဖြစ်ပါတယ်။ကြက်တူရဲ့အုပ်ဟာသူတို့မျိုးနွယ်ကြက်တူရဲ့တကောင်မြေကြီးပေါ်မှာတွေ့ရတဲ့ဝဲဆင်းလာကြရာညှုတ်ကွင်းမိကုန်ကြတယ်။ကျတူရီအုပ်မြေပြင်ပေါ်ကျတာနဲ့အချိန်နှင်းငယ်သာစောင့်ပြီးပြေးသွားကတက်ရတယ်။အချိန်ကြာသွားရင်ကျိုးကိုကိုက်ဖြတ်သွားတာကြောင့်ဖြစ်ပါတယ်။ကြောင်ကိုခြေနှင်းတုတ်ကိုင်းထောင်လင်ညာပိုင်းအမြဲလျှောက်တက်တဲ့လမ်းကိုခြေရဆက်ရတယ်။မဟုတ်ရင်ရေခမ်းစာရေအိုင်အနီးလမ်းများမှာခြေရဆက်ရတယ်။ရေခမ်းနဲ့ရေအိုင်မှငါးတွေကိုတောကြောင်ကလာဖမ်းစားတက်လို့ဖြစ်ပါတယ်။ကြောင်ကိုခြေနှင်းတုတ်ကိုင်းထောင်ရင်ညာပိုင်းအမြဲလျှောက်တက်တဲ့လမ်းကိုခြေရဆက်ရတယ်။မဟုတ်ရင်ရေခမ်းစာရေအိုင်အနီးလမ်းများမှာခြေရဆက်ရတယ်။ရေခမ်းနဲ့ရေအိုင်မှငါးတွေကိုတောကြောင်ကလာဖမ်းစားတက်လို့ဖြစ်ပါတယ်။လမ်းကိုတထွားခန်းအနက်မြေကျန်းတူကခြေနှင်းမောင်းနှစ်ချောင်းဆင်ပြီးမောင်းပေါ်မှာဝက်ချမ်းပြားလေးများကိုတင်ကမြေကိုဖြွားပြီးပုံမှန်လမ်းနဲ့တက်သားတဲ့ကြစီရင်တင်ကအပေါ်မှာတုတ်ကိုင်းခွင်းရှော့ချိုးကိုတင်ထားရတယ်။တကယ်လို့ထောင်ချောင်းဆင်ထားတဲ့မြေနေရာကိုကြောင်နေမိပါကခလုတ်ပြုတ်ပြီးကုန်းထားတဲ့တုတ်ကိုင်းဒုတ်ချောင်းကအပေါ်မြောက်တက်သွားနေတဲ့ပြိုင်နဲ့အတန်းထူပြီးအဝါကျင်းတဲ့ဝက်ဆက်ပိုင်းလေးဟာ
တော့ကိုင်းတော့အပြားနဲ့ကပ်ပြီးတဲ့ယုံလေးအောက်ကိုပြုတ်မချစေရန်ပြုလုပ်ထားရမှာအောက်ကိုပြုတ်ချလာတယ်။ဝစက်ပိုင်းဟာကြောင်ကြော်ခွေးမိနေရမှာအပေါ်တထောင်နီးပါးမြင့်နေရကျိုးကိုကိုက်လို့မရတော့ပဲကိုက်သမျှဝစက်ပိုင်းကိုသာကိုက်မိနေရကျိုးမပြတ်နိုင်တော့ပါဘူး။တောကြောင်ကိုလေပင်ကြော်ကွင်းလေးထောင်ဖန်းချသေးတယ်။တထွားကန်အနှံ့မြေချင်းကိုကြောင်ကောင်းတော်ဝင်စားအကျေတူးရတယ်။တချို့ကလည်းမြေချင်းမတူးပဲမြေကြီးပေါ်တထွားကန်အရှိဒုတ်ချောင်းလေးတွေဝိုင်းပတ်ဆိုင်ရတယ်။ထိုအထဲမှာခလုတ်လေးနဲ့ဆက်ထားတဲ့နင်းတံမှာကြွက်သေးနတ်တပုငပြောကိုတက်ထားရတယ်။ကြောင်ကအစာအုံနှိုက်ပါကကလန်းခလုတ်ပြုတ်ပြီးကြောင်လေပင်ကျိုးကွင်းစော့ကကွက်တိမိနိုင်တယ်။ကျွန်ုပ်ကဖော်ပြပါနည်းမျိုးစုံသုံးပြီးသားကောင်ဖန်းကရလာတဲ့သားကောင်တွေကိုအင်စားအတွက်ချန်ကပူရာအလုံးကိုရောင်းချပါတယ်။တခုသောနေ့မှာကျွန်ုပ်ဟာပရက်၄၅၀ကောင်တူပြီးအရှင်အတိုင်းဘူးဖြစ်ထဲယူကကနန်းများရန်ထွက်လာခဲ့တယ်။ကျွန်ုပ်တို့အရက်မှာစမ်းကြောင်းများရှိရာစမ်းကြောင်းများအတွင်းငါရှိသလိုခရုကနန်းများလည်းရှိပါတယ်။စမ်းကြောင်းအတွင်းမှာခရုကနန်းများကိုတောင်ခရုတောင်ကနန်းများလို့ခေါ်ကြတယ်။ပုံစံအားလည်းတခြားနေရာမှာကနန်းများနဲ့မတူကွဲပြားတယ်။စံခရုကမှာအမေးရောင်အစင်းချောင်းလေးများပါပြီးအလုံးသေးတယ်။တောင်ကနန်းမှာလက်သေးစုပ်အရွယ်အကြီးဆုံးဖြစ်ပြီးနီးချင်းချင်းအယောင်တန်းတွေကအပေါ်ခွန်များကပင်လယ်ကနန်းများလိုချောမွေမနေပဲအဖူကလေးများပါတာကြောင့်ကာရင်ရှတတ်တာခံစားရတယ်။ခရုများမှာရေပြက်လာတဲ့တပြိုင်နက်ကျင်းဝင်သွားကြပြီဖြစ်ပါတယ်။တောင်ကနန်းများမှာတောင်နေရာမှာအခေါင်းဖောက်ပြီးတော့ရှိနေကြတယ်။ကျွန်ုပ်မှာဝါးပင်ငယ်တပင်ခုတ်ပြီးအဖျားရှည်ကို6တောင်ခန့်ထားကဖြတ်လိုက်ပါတယ်။ဝါရည်များကိုနှွင်ပြီးသောအခါကျွန်ုပ်မှာငမများနဲ့တချောင်ရသွားပြီဖြစ်ပါတယ်။လျှော်ရတဲ့အပင်တပင်မှလျှော်ကျိုးထုတ်ပြီးငမများနဲ့ထိမ်မှချီထားလိုက်တယ်။ပြီးရင်ခနန်းချင်းလိုက်ရှာပြီးခနန်းချင်းတွေ့တဲ့အခါဘေးမှကြည့်လိုက်ရင်ခနန်းကကျင်းတဲ့ရှိချောင်တိကျသွားတဲ့အခါပရစ်တောင်မှနှစ်ဖက်ကိုကျိုးချီပြီးလူကခနန်းချင်းဘေးနေကကျိုးချီထားတဲ့ပရစ်ငါးများတန်ဖြင့်ခနန်းဆာများပါတော့တယ်။ပရစ်ကိုခနန်းချင်းရှိချထားရာပရစ်ကပြေးလွှားနေချိန်အတွင်းမှာကနန်းဟာချင်းအပြင်ကိုတွေ့ရွေ့ထွက်လာတယ်။ကနန်းကိုပရည့်ဖြစ်အပြင်းများခေါ်ပြီးကျွန်ုပ်မှာကနန်းချင်းကိုခြေပေါ်ကတက်ဖက်နဲ့အလင်းမြန်ပိတ်လိုက်ပါတယ်။ကနန်းကချင်းဘက်အလင်းမြန်ပြန်လာရာအပေါ်ကုံကိုလက်နဲ့ဖိပြီးတော့ဖမ်းလိုက်ပါတယ်။ပြီးတော့ကနန်းလက်သေးတစ်ချောင်းကိုအပြားမှာချိုးပြီးညှက်ရန်ပြုတ်နေတဲ့ကနန်းလက်မှအသွားနှစ်ဖက်အောက်မှာအပေါက်ကလေးကိုကနန်းလက်ချောင်းအချုံကိုဖိသွင်းလိုက်ပါတယ်။ကနန်းမှာလက်မနှစ်ချောင်းရှိရာတစ်ချောင်းကညှက်လို့မရအသေးဖြစ်ပြီးတခြားလက်မတစ်ဖက်မှာလက်မအသွားတစ်ဖက်ကရှည်တို့နောက်ဆုံးပြုတ်နိုင်တဲ့အရှင်ဖြစ်ပါတယ်။ထိုအသွားရှင်လက်မအောက်ကိုကနန်းလက်ချောင်းထိုးဆိုင်ထားရာကနန်းမှာညှက်မရတော့ပါဘူး။ကျွန်ုပ်ကအဲ့ဒါလိုပြုတ်လောက်တာကိုလက်ထိတ်ခတ်တယ်လို့ခေါ်ကြတယ်။ကျွန်ုပ်ကလက်ထိတ်ခတ်ထားတဲ့ကနန်းကိုအလျားရှည်ပလိုင်းတွင်ထည့်လိုက်ကာတခြားကနန်းများကိုလိုက်ရှာပြီးနောက်ထပ်ကနန်းများနေပါတော့တယ်။ကျွန်ုပ်မှာကနန်းအကောင်၃၄၀ခန့်ရချိန်မှာစံချောင်းဘေးတပင်ကြီးအောက်မှာထိုင်ကာခဏတစ်ပြုတ်နားနေတဲ့ချိန်မှာမိန်းကလေးတစ်ယောက်ရဲ့ตายาရဲ့တချင်းတန်ကိုကြားလိုက်ရှာပါတယ်။ရင်တင်းရွယ်ရှာနေတဲ့မိန်းကလေးများထဲမှာတယောက်ရဲ့တချင်းတန်ဖြစ်ရမယ်လို့တွေးလိုက်မိတယ်။တချင်းတန်မှာကျွန်ုပ်ရှိရဲ့နေရာကိုတဖြည်းဖြည်းနီးကပ်လာခြင်းနဲ့အတူဒေါ်အတွင်းမှာဟင်းတင်းရွယ်ပလိုင်းလွယ်ထားတဲ့မိန်းကလေးတယောက်ထွက်လာတာကိုတွေးလိုက်ရတယ်။တဖြည်းဖြည်းနီးကပ်လာမှကျွန်ုပ်နဲ့တတ်တူရွယ်တူခံရှိမိမှန်းရတဲ့မိန်းမချောလေးတယောက်မှန်တင်လိုက်ရကသူမှပလိုင်းမှာဟင်းတင်းရွယ်တူတွေးလိုက်ရှာပါတယ်။မိန်းကလေးကကျွန်ုပ်ကိုပချိုင်းခွက်ကလေးတွေပေါ်အောင်ပြုံးပြလာတာကြောင့်ကျွန်ုပ်လဲရောင်နှနာနဲ့ပြန်လည်ပြုံးပြလိုက်တယ်။သူမပုံစံကလူသူမနီတော့နေရအရင်မှာယောက်ျားလေးတယောက်နဲ့စုံနေရချင်းကိုရှက်ကြောက်တဲ့အမှုရမရှိဘူး။ပကတိတည်တည်ငြိမ်ငြိမ်ရှိနေတယ်။အော်ကနန်းလာများတာကိုအတော်ရနေပြီပဲ။ဟုတ်တယ်တိတ်တော့မရသေးပါဘူးခါ။နေဟင်းစားယူသွားပါဦး။မယူတော့ပါဘူး။ငါဟင်းသေးရွယ်ရှာနေရင်ငါတငယ်ချင်းတွေနဲ့ကွဲသွားလို့ဒီဘက်ကိုလာတဲ့မင်းကလေးမတွေ့မိပါဘူး။ကျွန်ုပ်ဒီအနားကနန်းများရင်ရှိနေတာအချိန်အတော်ကြာနေပြီ။ဒုက္ခပါပဲဟာငါတို့မျက်စိလည်နေပြီအဖော်ရီလည်းမတွေ့ရွာပြန်လန်းလည်းမမတ်မိနဲ့ဘာလို့ရမှန်းမသိတော့ပါဘူးနင်ကဘေးရွာကလာလေကျွန်တော်လမ်းကိုရှာပေးပါမယ်ရွှေတောင်းမြိုင်ရွာကငါရွာပဲဘလို့အထူးဆန်းပါလားရွှေတောင်းမြိုင်တခါမှမကြားဘူးပါဘူးနင်မသိလို့ဖြစ်ပါလိမ့်မယ်ငါတို့ရွာကတောနဲ့တဲ့အရက်မှရှိတယ်ငါနာမည်ကမြိုင်နင်နာမည်ကတလုံးနေလားကျွန်တော်နာမည်ကဖိုးတေလို့ခေါ်တယ်အေးရွာအမည်ကိုအစွဲပြုတ်ပြီးငါမိဘတွေကမြိုင်လို့မိထားကြတာမြိုင်ဟေးမြိုင်ငါတငယ်ချင်းတွေခေါ်နေကြပြီတော်သေးရပေါ့ငါသွားတော့မယ်ဖိုးတေအေးမြိုင်နင့်တငယ်ချင်းတွေနဲ့ပြန်တွေ့ရတာဝမ်းသာပါတယ်နောက်တစ်ပတ်ကျွန်ုပ်တို့ရွာမှာဖျားပွဲစပြီနင်လာခဲ့ပါလားမြိုင်လူကြီးတွေပြောလို့ရရင်လာခဲ့မယ်ဖိုးတေသွားပြီမြိုင်ဆိုတော့မိန်းကလေးမှာကျွန်ုပ်နဲ့စကားပြောဆုံးနေချိန်မှာပဲကျွန်ုပ်တို့အနေတော့အတွင်းမှာမိန်းကလေးများက
မြိုင်းကိုခုံနေကြတဲ့အတန်တွေကြားလိုက်ရတာကြောင့်ကျွန်တော်ကိုနှုတ်ဆက်ထွက်ခွာသွားပါရယ်။မြိုင်းရဲ့တငယ်ချင်းများကိုပြန်လည်အတန်ပြုတောထဲမှာပြန်တုတ်ပြန်တန်တွေကြားနေရပါရယ်။ကျွန်ုပ်မှာမြိုင်းတောထဲဝင်ပြီးပျောက်ကွယ်သွားတဲ့အထိရက်တန်ငေးမောရင်ကြံ့နေရခဲ့ပါတော့တယ်။ကျွန်ုပ်မှာကနန်းဆက်မများကျွန်တော်လို့ရွှေကိုပြန်လာခဲ့ရာလမ်းတစ်လျှောက်မှာရွှေတောင်းမြိုင်းဆိုတဲ့ရွာနဲ့မြိုင်းဆိုတဲ့ကျွန်ုပ်မကြားဘူးတဲ့ရွာမီနဲ့မြိုင်းဆိုတဲ့မိန်းကလေးကကျွန်ုပ်အတွေ့ထဲမှာကန့်ညီပါလာခဲ့တယ်။တပတ်ဆိုသောအချိန်တွင်ကျွန်ုပ်မှာလုံယုံလုံစင်မုတ်ဆိုးအလုပ်တွေကိုလုပ်ကင်ရရှိနေတယ်။တော်ရရောက်ချိန်တိုင်းမြိုင်းနဲ့တွေ့ရလိမ့်မလားဆိုတဲ့ညှို့လင်းချက်ကလေးတွေနဲ့လိုက်ရှာကြည့်မိတတ်ပေမဲ့မြိုင်းကိုမတွေ့ရပါဘူး။မြိုင်းနဲ့ဆုံခဲ့ရတဲ့အကြောင်းတငယ်ချင်းကာလာသားတွေကိုပြောပြဖြစ်တယ်။ဖုတင်မင်းတို့ဥစ္စာဆောင်မလေးနဲ့တွေ့လာတဲ့နဲ့ရွှေတော်မြိုင်းရွာဆိုတာတခါမှမကြောက်ဘူးကွာ။ဟုတ်တယ်ဖုတင်မင်းကိုလိပ်ပြာနှုတ်မသွားတာကံကောင်းနေပြောရမယ်။အသွာလာတတိထား။နောက်အဲ့ဒီကောင်မလေးနဲ့တွေ့ရင်သူခေါ်ရင်လည်းမလိုက်နဲ့။သူကြွေးရလည်းမစားနဲ့။အဲ့ဒါတရေတစီပိတ်တာလားဥစ္စာဆောင်လားမသိဘူး။မြိုင်းနဲ့ကျွန်တော်ဆုံခဲ့ရတဲ့အကြောင်းပြောရာတငယ်ချင်းတွေကပြန်ပြောလာခြင်းဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်စိတ်အတွင်းမြိုင်းကိုသူတို့ပြောသလိုမထင်ဘူး။မြိုင်းကိုလူသားတရားလို့သာထင်တယ်။ဖယားပွဲဟာချိတ်ချိတ်တဲတဲစီကားနေတယ်။တခြားနေမှာလူတွေလည်းရောက်လာတာကြောင့်ဖယားတောင်အောင်လေကွင်းကကျက်ပြန်မချစီကားနေတယ်။ကျွန်ုပ်တို့တငယ်ချင်းတစုမှာအဝယ်စားအသက်ကိုစီဝတ်ပြီးပွဲစည်းတစ်လျှောက်အစမှအဆုံးအဆုံးမှအစလူများကြက်တိတ်နေတဲ့ကြားတိုးဝေ့ကြည့်နေကြတယ်။တခြားတငယ်ချင်းတွေမှာမိန်းကလေးများကိုစနောက်ပျော်မြူနေကြပေမဲ့ကျွန်ုပ်မှာမြိုင်ကိုသာလိုက်ရှာနေမိတယ်။ညားပြားလာတဲ့လူများကြားလူတယောက်ကိုရှာရင်မလွယ်မန်းသိပေမဲ့လည်းမြိုင်ကိုတွေ့လို့တွေ့ညာရှာနေမိခြင်းဖြစ်ပါတယ်။ဇက်ပွဲစားတဲ့ချိန်ရောက်မှဇက်ပွဲယုံရှိပွဲထိုင်ကြည့်ကြလို့ပွဲစည်းတမ်းမှာလူပါတယ်။ကျွန်တော်တငယ်ချင်းများပွဲကြည့်နေကြချင်းကျွန်တော်မှဈေးဘက်ရှောင်ရင်မဟုတ်ဝယ်ပြီးပွဲခင်းကိုပြန်လာရ။ဖို့တယ်ဟင်။ဘာကြောင်ကြည့်နေရလဲငါမြိုင်လေ။ကျွန်တော်တွေ့ချင်နေတဲ့မြိုင်ကိုရုတ်တရက်တွေ့လိုက်ရတာကြောင့်ကျွန်တော်မှပါဇက်ဟောင်းသားဖြစ်သွားရတယ်။ရှာချင်းမတွေ့မရှာတော့ဘူးလို့ဆုံးဖြတ်နိုင်မှမထင်မှတ်ပဲတွေ့လိုက်ရတဲ့မြိုင်မှာဖီလိန်ပြင်ဆင်ထားတာကြောင့်ပိုလို့ပဲလှပနေတယ်။နင့်ကိုလိုက်ရှာသေးတယ်။မလာတော့ထင်နေရ။နောက်ကြမှထွက်လာရလို့ဟာအတိတွေပွဲခင်းနေရှောင်းနေကြပြီနင့်ကိုတွေ့လိုက်လို့ထွက်လာတာပွဲစည်းရှောက်ရအောင်မြန်ရဲ့နင့်ကိုလည်းငါလက်ဆောင်တွေဝယ်ပေးချင်တယ်မြန်ကခေါင်းကြီးပြန်လာကြအောင်ကျွန်တော်မှပြောသွားတယ်ကျွန်တော်တို့နှစ်ယောက်မှဘေးချင်းရှင်ပြီးတော့ရှောင်းနေကြတယ်မြန်တံမှာတင်းပြန့်တဲ့ကိုသိန်းညနဲ့လေးကိုတစ်ချက်တစ်ချက်ရှူရှိုက်နေရတယ်လို့လက်ပြားချင်းမကြာခဏထိမိရရင်နှွှဲလိုက်ဖို့ရပါတယ်ငယ်ရွယ်သူတို့နှလုံးသားကနုနယ်လက်ဆက်ပြုံးမြင့်နေတယ်ကပြတဲ့ဇက်ပွဲဟာပါဇလန်းလင်းလို့ကျွန်တော်မသိတော့ဘူး။နှစ်ယောက်သားပွဲစည်းပတ်ပြီးညောင်းတဲ့အခါထိုင်ပြီးတော့စကားပြောဖြစ်ကြတယ်။ငါထွက်လာတာကြာပြီဖို့တေ။ငါတငယ်ချင်းတွေစိတ်ပူနေလိမ့်မယ်။သူတို့နားသွားရအောင်နင်းနဲ့လည်းမိတ်ဆက်ပေးမယ်။ဤဟာငါတောင်းပန်ပါတယ်။နင်းအတွက်ထည့်ပြီးတော့မတွေးလိုက်မိဘူး။ရပါတယ်ဟာ။ကျွန်တော်မှမြိုင်းနဲ့တွေ့ကဝမ်းတန်လုံးဆိုပြီးမြိုင်းကိုစကားတွေရေပတ်မဝင်အောင်ပြောရင်မြိုင်းတငယ်ချင်းတွေစိတ်ပူနေမှောင်ထဲမတွက်မိခဲ့ဘူး။မြိုင်းရဲ့ကြားလိုက်တာနင်းပြောက်သွားပြီလားဆိုပြီးစိတ်ပူနေကြတာ။နေလူကြီးနောက်လိုက်သွားမယ်ပြောပြီးတခါလေးပြန်မလာတော့ဘူးထင်နေတာလူကြီးတွေကပွဲတဲ့အာယုံရောက်နေလို့နော်နမောနေမရှိရသတိထားမိသွားမှာဒီတယောက်ကနေတော့တဲ့လမ်းပြောင်းနေချိန်ဆုံးခဲ့ရတဲ့ဖို့တီဆိုရလားမြိုင်းတငယ်ချင်းတွေကမြိုင်းကိုတွေးမှစိတ်အေးသွားကြဟန်တူပါတယ်မြိုင်းပြောပြထားလို့ကျွန်တော်ကိုလည်းသိနေဟန်တူတယ်မြိုင်းကရှက်ရွံ့စွာနဲ့ပြုံးနေတယ်လူကြီးများမှပွဲငန့်နေကြသူများပြေးပြေးပွဲကိုအာယုံဆိုင်ကြည့်နေကြလို့မိန်းကလေးအုပ်စုတဲ့အချိန်တော်ကြာမြိုင်းပြောင်းနေအောင်မသိချင်ပဲကျွန်တော်ကမြိုင်းအနီးမှာမခွဲကျင်သေးပေမဲ့မကောင်းတက်လို့နှုတ်ဆက်ခံတငယ်ချင်းများရှိရာကိုပြန်လာခဲ့တယ်။မြိုင်းတို့ကမိုးလင်းထိပ်ပွဲကြည့်ပြီးခရီးဝေးမှလာသူများမို့တပင်ကြီးများအောက်မှာသူတို့ရွာမှလူတွေစုယုံနေကြတာကိုတွေ့ရတာကြောင့်ကျွန်တော်ဝမ်းသာသွားမိတယ်။မြိုင်းတို့ကရွာမပြန်ပဲပွဲကြည့်အောင်မှာမို့ဝမ်းသာသွားခြင်းဖြစ်ပါတယ်။ကျွန်တော်တငယ်ချင်းကာလသားများကိုမြိုင်းကိုအဝေးမှပြရာအားလုံးဟာမြိုင်းဟာအလွန်ချောမောလှပကြောင်းပြောလာကြကလူပြိုလေးများကြားမှာကျွန်ုပ်ကပထမဆုံးသစိမ်းမင်းကလေးတစ်ယောက်နဲ့တတ်တတ်ဘူးသူအဖြစ်အထင်ကြီးလေးစားကုန်ကြတယ်။ကျွန်ုပ်ကအဲ့လိုပဲမပြောပါဘူးမျက်လုံးကြောင်နေတယ်။တညာလုံးမအေးရသေးပေမဲ့လည်းကျွန်ုပ်အတွေးအာရုံမှာမြိုင်သာကြီးစိုးနေတယ်။နေ့လည်နေခင်မြိုင်တို့ထံသွားလို့ပေးမယ်လေ။မြိုင်တို့ရွာမှာလူကြီးတွေရှိနေရကြောင့်အသွားဝင်မယ်။ညရောက်တဲ့အထိအောင်အေးဆောင်တိုင်းနေရတယ်။ညာဘက်ရောက်ချိန်မှာမြိုင်နဲ့တငယ်ချင်းဖွဲ့ကျွန်ုပ်ပွဲစည်းရှောက်ကြရင်ပွဲကြည့်ချိန်မှာအဖွဲနောက်မှာထိုင်ပြီးတော့စကားပြောဆိုကြတယ်။ဒီဝိုင်းမှာတိမုံနေတဲ့အတန်ဇက်ပွဲမှာအတန်များကြောင့်ဖိုးတီတယောက်မြိုင်းဆန်တွေမှာတင်းပြက်တဲ့တနခါရနံပားပြမှာတနခါရနံတို့ကိုရှာနေတယ်။ကျွန်တော်တို့မှာလူချင်းတွေ့တာကမကြသေးပေမဲ့
一帮面上心里不得开头面路看啥里面，不会让东娘干嘛特别买，那边娘我们这边没人烟，伢一路不会变家了嘛别把人，那边俺路变家了没铺的，俺是内城这边买，在家头里嘛老干是要边木边的家了，恁是哪里不话嘞？原来没让我们对家哈，这个呀，恁公俺路表给他吧哈，水稻面缘么好不？这是跟这俩对么家的哟。阿里妈被没当水泥家里耍了呗？哦，阿拉家么家不饶，谁家真的拉开没？人家成都转正路谁台？阿多要多人家耶？阿里恁路话没铺的耶？正路都家木林泥巴子干表泥家耶？伢路边的车马，正路马伢固定上多耶？哪里面是阿家贵表多来提来几年米耶？对了，爸妈么家的哟，对面的阿给不一样的拉路米家些，伢下正路吃哦。这弄的弄到我把它毛松紧，悬空的得被酸头撇巴哩。老的娘是不有这弄么几撇着？伢一天来抓煤炉阿有烟，冬夜看家嘛，这弄要干哩。伢一牛边个伢烂在煤山那样，水稻面个，这弄都说呢，车间都难看，小伢们多那多一嘛，都是你的。人家边表的当工宝妈，俺老那谁看是的？伢弄一个煤山边要那样，俺妈妈是搞的车片山边里的。娘姑对呀嘞，娘家在那个面那看，面笼里有碗大撇多嘞。不对，你都该要来呢。来呀嘛不哈，你有拉面路给地皮摊来呗。咱那姨妈的茶炉里要么煮完了。阿皮家老先多嘞，阿米阿罗，俺爷同个家没洗罗不哈。土家家妈娘妈没打住说了，怕给得要提大西门进来呀嘞。你对沙巴的块屋里就来丢他不哈？你他们沙皮妈变了不对。那边丢来木匠妈妈拉的安迪也是的，把安迪也是了来买。今年呢，奶奶来奶奶嘛，结婚是的。伢把女孙留留来片为客的表家的，俺们找着包哈。但呢，你拿汤钱，得也是让这部表片没，婆婆表片的片嘛是了。刚那边俺得也是让你摘的，得也要找的。都没找表姐嘛，你哪里有眼多的眼过？谁一表来撇死眼？他也是让这部表表演对来人，阿怕表表不会骗们，是让这部歌表表演谁过来把人？人家真农民拿过几个，人家对谁说是你把人？这个月这场那样超市变得看干了，当我没有那个西门欧洲伢嘞，有欧米哈，阿看阿廖说把文件在外面写嘞，这样那个来来端了杯，阿可能我给啥那个专门上面钱表把人？这看看当我没有那可能买看回来，说起的员工多呀。我早上起嘛，两码事干的，有几只员工对吧？嘞，上来办我小台卡，满大几只股呢，都十三几只股对呀嘞，十三宝妈每样天天冲干十干遍呢嘞，对面干了十三十码到了岗，满大对码到了岗，天里夜里不会进你家嘞，有我们西拉的来土尼阿个小台卡，满大对码为刚上拉的卫生摊家嘞，每码几只样呢，跑得出出来比，有我们也来个大家嘞，谁走嘛就你也每码几啊。你后面陪呀，正在内容别看他的票，哪里让母婴不会受伤了么吧？就当了等你当了那张，那个也等谁嘞？第六拿来比么扎给妈咪，来陪爷公司来陪你，啥到陪爷那个拉药不比扎路，阿毛比来陪爷导演，公司因改变你也不会有几年家嘞。没嘛几年帮婆罗家，你后面来你妈也等你也是你讲，啥把到八路哪个表表送你家嘞？有没有露宿几年钱嘛？十三宝妈没当没的没，那帮大人看养你没撇巴的。娘家的亲属比干别人看，那比妈太你的路线多嘛？刚被关锁闭，王大阿爷二位踏空里呀，别么家老辈业绩也空得老稀脱拉的。初看几年不认得对呀，到娃娃大哈你不会加工呢？初见那个米伢来看，没有没拿来拿巴人家安安定工家的。初见没当干没的没把晚上睡闭。阿伯我瞄了呀，每当了等马嘞，我这边上面写出多少个对呀嘞？头前那个米内讲，这边马太尼也路线多嘛，他牛马在大黑路后面踏空边呀，而且几个写出那边嘞，不只不认得对呀，头前那个都不咋弄了，他娃娃他哈是摸你咋样？阿多么等难到路，心里也不是几位啊，接得来接哪家嘞？不是别样时间的一度，你龙几位家嘞，啥么正表姐哩耶，手边身边都也有几面别哪家娃嘞？不满某的青年时代，漂泊拉人面滚我，面对家人，有后面的都路了呀。都路的也吵，看你也比蛮地段家样，那些个那个都够忙出来吧嘞。
ပြန်မှပြီးသွားချိန်မှာမန်းတဲ့အတွင်းစပွဲအတွင်းရှိနေတရေမြမှာလိုက်ကြဟိလိုက်ကြမလွတ်စေနဲ့ညာတန်ပြီးအော်တန်များနဲ့အတူလေနာကိုတရေအဖွဲ့ပြေးလိုက်လာကြပါတော့ရယ်မြို့မေမှာလဲထမ်းမှာပြေးလိုက်လာတဲ့တရေအုပ်အတွင်းနှလုံးပြူတနက်နဲ့ကြင်ကြင်ပြက်လိုက်တော့မှအဲ့လာတဲ့တရေအုပ်စုမှာနောက်မှာကျန်နေခဲ့တယ်ဒီဖြစ်ပျက်ကထောင်900 လောကသားတွေရွာတီဗီရှိနေတာကျောင်းလန်ဆရာပဲနော်ဖို့တယ်ဟုတ်တယ်မြိုင်မကြုံမလို့တဲ့ပြန်လောကသားတွေကနေရာတိုင်းပုံစံမျိုးစုံရှိနေတတ်တယ်လို့အပွားပြောပြပါဘူးတယ်ကျွန်တော်မှာအပွားထံမှာကြားဖို့တဲ့အကြောင်းအရာကိုမြိုင်ကိုပြောပြရ။မြိုင်မှာမျက်လုံးလေးအဝိုင်းသားနဲ့နားထောင်ရင်ဇလန်းပြီးတော့မှတက်မာလေးချရှာတယ်။သူနည်းကကျွန်တော်မှာမြိုင်ချက်ကျွေးတဲ့ထမင်းနဲ့ဟင်းကိုစားတော့ခဲ့ရတယ်။မြိုင်လက်
ကိုသူမဖခင်နဲ့မိတ်ဆက်ပေးတယ်။နောက်ဖို့တဲ့ဦးသမီးမြိုင်ကမိတဆိုးသမီးလေးပါ။ဦးဟာသမီးလေးအပေါ်အဖေလိုရောအမေလိုပါ။ဂယုဆိုင်စောက်ရှောက်ခရရော့သမီးလေးအချင်းလေးကိုအခဲခတ်မိရဲ့။နောက်ဖို့တဲ့ဦးသမီးတို့အချင်းလေးကလူငယ်တဘာဝမို့ဦးမတားလို့ပဲမဲ့နှစ်ယောက်စလုံးကအသက်ငယ်ကြသေးတယ်။တစ်နှစ်တန်သေးနှစ်နှစ်တန်သေးစောင့်ပေးကြပါ။ဥကိုရိုင်းမောင်ဖိုးတီနဲ့သမီးကိုလက်ထပ်ပေးပါမယ်။ဒီကြားထဲမှာလွန်းလွန်းကျွတ်ကျွတ်မဖြစ်စေချင်ဘူး။ထိမ့်ထိမ့်သိမ့်သိမ့်နေဖို့ဥပြောချင်တယ်။စိတ်ချပါဦး။ကျွန်ုပ်မြိုင်းပေါ်လက်မထက်ရသေးခင်မောင်နှမလိုစောက်ရှောက်ပြီးတော့နေသွားပါမယ်။ကျွန်ုပ်ဘဝမှာအပျော်ရွှင်ရဆုံးအချိန်တွေဟာမြိုင်းနဲ့ရှိနေရတဲ့အချိန်တွေဖြစ်ပါတယ်။မြိုင်းနီးမှာကျွန်ုပ်အမြဲလိုလိုရှိနေတယ်။မြိုင်းကတငယ်ချင်းများနဲ့ဟင်းသီးရွက်များအရှာထွက်ရင်လည်းကျွန်ုပ်လိုက်ပါတက်ပါတယ်။ဒါပေမဲ့ကျွန်တော်ဟာမြိုင်းပေါ်ချစ်တဲ့အကြောင်းထုတ်မပြောဖြစ်သေးပါဘူး။ကျွန်ုပ်ချစ်ကိုအမြိုင်သိနေတယ်လို့ညာရင်ကျွန်ုပ်ကိုချစ်နေတယ်လို့လည်းခံစားနေမိတယ်။ကျွန်ုပ်တို့နှစ်ယောက်မှာတသက်လုံးလက်တွဲသွားမဲ့သူများဘသူခွဲခွဲမကွဲမဲ့သူများဖြစ်ကျွန်ုပ်စိတ်အတွင်းယုံကြည်ထားမိတယ်။ကိုဖိုးတေကြီးကနော်ညာရင်နာကန့်နေရထုံးနဲ့ထိုးပြီးခွာကြရင်တော့ကွာမယ်မထင်ဘူး။ညာရင်တငယ်ချင်းတွေပြောကြအောင်ကျွန်ုပ်ရှက်ပြုံးပြုံးမိတယ်။ညာရင်ကိုလှမ်းကြည့်ရမှာညာရင်ဟာလည်းပါလီနှစ်ဖက်ကပန်းစီအောင်တန်းလျက်ရှက်ရွံ့စွာရှိနေတယ်။ဒီလိုနဲ့နှစ်လခံကြတဲ့အခါမတည့်မတ်တဲ့အရေးပေါ်ပေါက်လာတယ်။ကျွန်တော်ဖခင်ကြီးရဲ့ကျမ်းမာရေးဆိုးရွားလာခြင်းပင်ဖြစ်ပါတယ်။စိမိတူများဖြစ်ကုသပေးမယ်ယောဂါမတတ်တာပဲ။တနေ့တခြားပို့ဆိုးလာရာမျိုးရင်းသွားရကုသဖို့အတိမိတ်ဆွေတွေကအကြံပြုလာကြတယ်။ကျွန်တော်မှဖခင်ကြီးကိုအစောတလင်မျိုးကိုဆေးကုဖို့အတွက်လိုက်ပါလာခဲ့ရတာမို့ညိုင်းကိုပင်နှုတ်မဆက်ဖြစ်ခဲ့ဦး။ကျွန်တော်ဖခင်ကြီးကိုမျိုးမှာဆေးကုတရာတလာနီးပါးခံကြတဲ့အခါဖခင်ကြီးမှာထူးထူးထောင်ထောင်ပြန်ဖြစ်လာတယ်။ကျွန်တော်မှဖခင်လူမမကြီးဘေးမှာပြုစုပြီးရင်အစင်မပြတ်စိတ်ကမြိုင်ကိုတတိယနေမိတယ်မြို့ကိုကျွန်တော်လိုက်ပါရမယ်အကြောင်းလဲကျွန်တော်တငယ်ချင်းတယောက်ကိုမြိုင်တန်းလှပေးအကျိုးချောင်းပြောပြရန်ခိုင်းတာခဲ့တယ်ကျွန်တော်ကရွာပြန်လက်ဆောင်တွေဝယ်ရမှာမြိုင်အတွက်အထည်စားလေးတွေအလားပြင်ပစ္စည်းလေးတွေဝယ်စုထားဖြစ်တယ်တလားကျော်မှဖခင်ကြီးလည်းတက်တာလာပြီးမို့ကျွန်တော်တို့ရွာကိုပြန်လာခဲ့ကြတယ်ကျွန်တော်ကသွားနေတဲ့ကောင်နှိလို့နေလို့ထင်မိတယ်ဖြစ်နိုင်ရင်ကျွန်တော်အလင်းမြန်ရွာကိုပြန်ရောက်ကမြိုင်ထံအပြေးသွားမယ်လို့စိတ်လုံးနေမိတယ်။ဤလေပိုင်းမှာကျွန်တော်တို့သားပါနေရောက်ရွာကိုပြန်ရောက်လာခဲ့ကြတယ်။ရွာပြန်ရောက်တာနဲ့မြိုင်ထံအပြေးသွားမယ်လို့စိတ်ကူးထားပေမဲ့ကျွန်တော်မသွားဖြစ်သေးပါဘူး။တတဲ့လာမေးတဲ့သူတွေကိုလူနာချောင်းရှင်းပြရအတိမိတ်ဆွေများအတွက်လက်ဆောင်ပစ္စည်းတွေခွဲဝေပေးရနဲ့အချိန်ကုန်နေရညနေဆောင်တော့မှအိမ်မှာလူရှင်းတော့တယ်။ကျွန်တော်ရိတ်ချိုးပြီးတော့မှောင်ရီပြိုးချိန်ပင်ဖြစ်နေပြီ။ဒါပေမဲ့လာစမ်းရက်ဖြစ်ပြီးနောက်နှစ်ရက်ခန့်ဆိုမှကလာပြတော့မည်ဖြစ်ရလာရောင်အလင်းဖြဲမြိုက်ထန်သွားရင်တွေးလိုက်တယ်ဓမြန်ကိုအိမ်မှာထည့်ပြီးခါမှာထိုးလိုက်တယ်ညိုင်းညတာသွားလာရမှာဘေးစီးရံကသဘောမျိုးစောင့်သွားခြင်းဖြစ်ပါတယ်ညိုင်းအတွက်ဝေထားတဲ့လက်ဆောင်ထုတ်ကလေးကိုရှုပ်ပြီးကျွန်ုပ်မှလာရောင်အောင်မှာညိုင်းရှိရာရွှေတောင်းမြိုင်ကိုထွက်လာခဲ့တယ်ကျွန်ုပ်ခြေလမ်းတွေကမြေကြီးနဲ့ထိတယ်လို့မထင်မိပါဘူးစိတ်လင်လုံးကြီးလုံးနေလို့ရွှေတောင်းမြိုင်ဟာကရိုင်းတက်အလွန်ဝေးနေတယ်လို့ခံစားနေရမိပါတယ်ဒါပေမဲ့ကျွန်တော်ရောက်သွားချင်းရွှေတောင်းမြိုင်ဟာအိမ်များမိမိတ်ပြီးတိတ်ဆိတ်ငြိမ်သက်စွာရှိနေရကြောင်းအံ့ဩသွားရတယ်။အချိန်ကည၈နာရီကျော်စားတာရှိသေးရာအားလုံးအိတ်ဆက်နေကြတာကတော့မဖြစ်နိုင်ပါဘူး။ညအိမ်ရှိရောက်တဲ့အခါတိမ်လုံးမှောင်မဲတိတ်ဆိတ်ပြီးအိမ်တကားပိတ်ထားတာကိုတွေ့ရတာကြောင့်ကျွန်တော်လည်းစိတ်ပြတ်သွားရတယ်။အိမ်နေပါကကျွန်တော်ခေါ်တဲ့ကြောင့်အရေးပြတ်ကြမှာမလိုလားတာကြောင့်မခေါ်ပြတ်ပါဘူး။တရွာလုံးတိတ်ဆိတ်နေတာကအိမ်မှာလူမရှိကြသလား။စောင့်အိမ်နေသလားမဆိုနိုင်ပါဘူး။ကျွန်တော်ငိုင်းတွေးစွာဖြင့်ညိုင်းအင်ရှိရက်နေတော့ကျွန်ုပ်နာအတွင်ဆိုင်းတံပုံတံတွေချလိုက်ရတယ်။ဧကန္နာတရွာလုံးပွဲရှိလို့ပွဲကိုသွားနေကြသည်ဖြစ်ရမယ်လို့
ကျွန်တော်စိတ်တွေမှာတွေးလိုက်မိပါတယ်ကျွန်တော်တွေးလို့ရမြန်ရလဲပွဲခင်းအတွင်းရှိနေရမယ်လို့တွေးလိုက်မိတယ်ယူလာတဲ့လက်ဆောင်ထုပ်ကိုမြန်အင်ရှိခန်းမှာချထားပြီးစိုင်းတန်ဘုံတန်ကြရအရက်ကိုနားဆွင့်ရှောင်းလာခဲ့ပါတယ်အတန်ကြရနောက်ကိုတောရင်ဝင်ပြီးတဖြည်းဖြည်းရှောင်းလာရင်နောက်ဆုံးတတော်ကွင်းပြင်ကြီးတစ်ခုမှာကားပြဖြောဖြေးနေတဲ့ဇက်ပွဲတစ်ခုတွေ့လိုက်ရတယ်ကျွန်တော်ကပွဲနီးရောက်လာပြီးဈေးတန်းကိုဝင်လိုက်တယ်ပွဲဈေးတန်းအတွင်းရှောက်သွားသူတယောက်မှမရှိပဲဇက်ပွဲဟိုသားစိတ်ဝင်တစားထိုင်ကြည့်နေကြရဈေးတန်းလေမှာကျွန်တော်တယောက်ထဲသားရှိနေတယ်ဈေးတဲ့တွေကမျက်နှာတိမျက်လုံးတိကြီးများဖြစ်ရှိနေကြတယ်ကျွန်တော်မှပွဲဈေးတန်းအတွင်းရှိနေရတာကိုစိတ်အတွင်းမတူးမတန်ခံစားလာရတာကြောင့်ဇက်ပွဲကိုရှောက်လာရင်မီးရောင်မိန်မိန်အောက်မှာမြိုင်တမ်းမောက်မောက်ရွှေတောင်းမြိုင်ကအတိတယောက်ယောက်တွေ့လီမလားလို့မီးရောင်မိန်မိန်အောက်ကိုလိုက်ရှာကြည့်ရကျွန်တော်သိရတဲ့တယောက်မှမတွေ့ရပါဘူးထူးခြားချမ်းနေတဲ့ယခုပွဲခင်းမှာလူမှန်သမျှမျက်နှာတိမျက်လုံးတိကြီးတွေနဲ့ရှိနေကကျွန်တော်တို့နေကတ်သွားတာကိုမနစ်မြှုပ်ဟန်ရှောင်ကွင်းသွားကြတယ်။ဇက်စင်ပေါ်မှာကြီးလိုက်တဲ့အခါဗစက်အဟောင်းသားဖြစ်သွားရတယ်။ဘဝဖိုက်ဖိုက်လူလေးယောက်မှာအခေါင်းကြီးများထမ်းပြီးတော့စင်ပေါ်တက်လာကြတယ်။မျက်နှာတွေကဘလူးတရေများတဲ့ဖွယ်ရုပ်များဖြစ်ပါတယ်။ပြီးနောက်အခေါင်းကြီးကိုထောင်းချပြီးအခေါင်းဖုံးကိုဖွင့်လိုက်ရာမင်းသားမင်းသမီးလူရှင်တော်အဝတ်စားဝတ်ထားသူတွေအခေါင်းတွင်းမှာထွက်လာကြတယ်။ပရိသတ်တွေကသဘောကျဟန်လက်ခုပ်တီးနေကြတယ်။ကျွန်ုပ်တက်မှာဒီလောက်ထူးဆန်းတဲ့ဇက်ပွဲမျိုးမတွေ့ဘူးပါဘူး။မင်းသားမင်းသမီးတွေကပရိသတ်ကိုကပြဖြောပြကလူပြက်များမှာဟာသပြက်လုံးများထုတ်နေကြတယ်။ပရိသတ်များစိတ်ဝင်စားစီရင်ထူးဆန်းလုပ်ပြနေခြင်းဖြစ်ရမယ်လို့ကျွန်ုပ်တွေးလိုက်တယ်။ကျွန်ုပ်မှာမြိုင်းကိုလည်းမတွေ့ပွဲလည်းမကြည့်ခြင်းစိတ်တွေညှဉ်းညူးစွာရှိနေခြင်းအကျော်လန်နှန်းတစ်ခုဟာကျွန်ုပ်နှာခေါင်းတွင်ဝင်ရောက်လာရာမြိုင်းထံလာခြင်းသောဖြင့်ထမင်းစားမလာခဲ့တာကိုသတိရလိုက်တယ်။အလောစေဟာနေတဲ့ဝမ်ပိုက်ကိုအရင်ဖြစ်ရမယ်လို့တွေးလိုက်ရင်ကျွန်တော်ဘေးမှဆိုင်ဘက်ကိုရှောင်လာခဲ့တယ်။ဆိုင်ဟာခေါက်ဆဲဆိုင်ဖြစ်ကခုံဝိုင်းသုံးဝိုင်းချထားပြီးနှစ်ဝိုင်းမှာလူပြေးကတဝိုင်းလွတ်နေရလွတ်နေတဲ့ခုံဝိုင်းမှာကျွန်တော်ဝင်ထိုင်လိုက်ပါတယ်။ကြော်ထားတဲ့ဝတ်သားလုံးကြီးတွေချက်ကောင်လုံးကြော်ဘဲကောင်လုံးကြော်ကြီးတွေကအစီများရွှဲလျက်အပေါ်ခွန်တွေကအကျော်ဝရာကြောင်နှီးရဲနေတယ်။ကောင်တာနီတန်ချင်းနဲ့ဆွဲထားတာကစားကျင်စပွဲအတိရှိနေတယ်။ရထတဲ့အဝတ်စားမှာစီများဆွန့်ပင်နေတဲ့လူတယောက်ကကျွန်ုပ်ထိုင်နေရထိုင်ကုန်အနေအသေးကောင်လို့တောင်းတောင်းကြီးရှောက်လာတယ်။ဘာစားမလဲ။ခေါက်ဆွဲကြော်တပွဲစက်သားနဲ့လို့ပြ။အနေအမြင့်တက်ကြမရှိရင်လေးတန်းနဲ့ထူထူကမေးလိုက်ရကျွန်ုပ်ကခေါက်ဆွဲကြော်တပွဲမှားလိုက်ရထူထူကအတွင်းကိုပြန်ဝင်သွားပြီးမကြမီအငွေတထောင်တောင်းထနေတဲ့ခေါက်ဆွဲကြော်တပွဲကင်ပြီးတော့ပြန်ထွက်လာတယ်။ခေါက်ဆွဲကြော်မှာအနန်းကစားခြင်းစပွဲတင်းပြန့်လျက်စက်သားတုံးလေးများပြေရောကြော်ထားခြင်းဖြစ်ပါတယ်။ကျွန်တော်မှာဝမ်ပိုင်းမှာတကွိကွိအတန်များပင်ထွက်လာတယ်။ခေါက်ဆဲကြော်ကိုအပူတက်တာစေရန်ဇုံးခရင်ပြင့်မှွေနောက်ကတစုံခတ်စားရန်ပြုလိုက်တယ်။ဟင်ကျွန်ုပ်ပါဇက်နာရောက်ခါနေခေါက်ဆဲကြော်ဇုံးကအောင်းအောင်တကြီးပြုတ်ကျသွားတယ်။အเจ้าမှာစားရန်လုံနေတဲ့ခေါက်ဆဲကြော်ကတုံလေကောက်ကွေးနေတဲ့တီကောင်အထွေးကြီးဖြစ်နေရကြမယ်။ခေါက်ဆဲကြော်ပကံကိုအလန့်တကြားကြည့်မိရာတီကောင်များမဟုတ်ပဲခေါက်ဆဲကြော်များဖြစ်တာပြန်တွေ့နေရတာကြောင့်ကျွန်ုပ်အမြင်မှားခြင်းလို့တွေးလိုက်တယ်။ဘေးမှာလူတွေကတောင်ပြောင်ရှင်မောတန်တွေကိုကြားလိုက်ရတယ်။ကျွန်တော်မှာခေါက်ဆဲကြော်ပကံကိုလက်တစ်ဖက်မှာကင်မပြီးနောက်တစ်ချိန်စားတောင်ရန်ပြုလိုက်စဉ်။ဟာခေါက်ဆဲကြော်ပကံကင်ထားတဲ့ကျွန်ုပ်လက်ကိုလက်တစ်ဖက်ကပုတ်ချလိုက်တာကြောင့်ပကံကအောက်ကိုပြုတ်ကျသွားတယ်။ကျွန်တော်မှာဒေါသဖြစ်စွာပကံပုတ်ချသူကိုကြည့်လိုက်ရ။မြိုင်းဝမ်းတန်လိုက်တာမြိုင်းရဲ့ငါနင်တို့အိမ်ကိုရောက်ခဲ့ပြီးမတွေ့လို့ဒီကိုလိုက်လာပြီးရှာတာ။နင်ကဘယ်ရောက်နေရလဲ။ဖိုးတေဒီကအမြန်သွားရအောင်အချိန်မရှိတော့မြင်ထ။ဘာလို့လဲမြိုင်း။အေးစေးမှပြန်ကြတာပေါ့။ဒါနဲ့ခေါက်ဆဲကြော်ပကံဘာလို့ပုတ်ချရလဲဟာနေရောက်လာတဲ့နေရာမှားနေတယ်ဖူတီခေါက်ဆဲကြော်ပကံကြည့်လိုက်ဟာဒါဘာလို့ဖြစ်သွားလဲကျွန်ုပ်လက်ကိုပုတ်ချသူမှာမြိုင်ဖြစ်နေကြောင်းသိလိုက်ရတာကြောင့်ကျွန်ုပ်မှာမြိုင်ကိုတွေးလိုက်ရတာကြောင့်အတိုင်းစားမရှိပျော်ရွှင်သွားတယ်မြိုင်မျက်နှာမှာတီတီတင်းတင်းရှိနေကကျွန်ုပ်ကိုပြန်ရင်အတင်းပြောနေရကျွန်ုပ်ကနားမလည်နိုင်စွာလက်ကိုပုတ်ချတဲ့အကြောင်းပြန်မေးနေရမြိုင်မအောက်ကိုရောက်နေတဲ့ခေါက်ဆဲကြော်ပကံကိုကြည့်လိုက်ရဒီကောင်များနဲ့အသားပုံများရောထွေးနေတာကိုအံ့ဩထိတ်လန့်ပွဲတွေ့လိုက်ရတယ်။နင်ခုရောက်နေရနင်ငါ့ကိုတခါပြောခဲ့ဘူးတဲ့။တရေကတဲ့ဇက်ပွဲလိုနေရာမျိုးပဲဖို့တည်။လာအမြန်ပြေးကြမယ်။ဟာဟိုကောင်ပြေးပြီလိုက်ရလိုက်ကြဟဲ့။မြိုင်မှာပြောလဲပြောစိုင်းနောက်ဘေးတော့အတွင်ဝင်ပြေးသွားတာကြောင့်ကျွန်ုပ်လည်းမြိုင်နောက်မှာပြေးလိုက်လာခဲ့ရှာပါရယ်။ကျွန်ုပ်တို့ပြေးရတဲ့တပြိုင်နက်တစ်ဖက်ဝိုင်းမှာကျွန်ုပ်တို့အခဲခန့်နေသူများမှာအော်ဟစ်တက်လန့်လိုက်ရပွဲကြည့်နေသူတွေဟာကျွန်ုပ်တို့ပြေးလွှားနေတဲ့နေရာကိုညာတန်ပေးပြီးတော့လိုက်လာကြတယ်။မြိုင်ဟာတတော်အုပ်တွင်ကျွန်ုပ်ရှေ့ဝါတရက်အကွာမှာပြေးနေတယ်။ကျွန်ုပ်ကမြိုင်နောက်မှာထက်ချက်မကွာပြေးနိုင်နေတယ်။
နောက်ပြီးမှမကောင်းဆိုးဝါးအသံတွေကတော်တော်လုံးဟိမ့်များကျနေရတာကစိတ်ချောက်ချားဝေရဖြစ်ပါတယ်။ကျွန်တော်တကူလုံးချင်းများဖြင့်ရွှဲလျက်ရှိပါတယ်။ညီဟာယောက်ျားသားကျွန်ုပ်ထက်အပြေးမြန်နေတယ်။ကြောက်လန့်စိတ်ဖြင့်ပြေးနေရကြောင်းမြန်နေတယ်လို့ထင်ပါတယ်။နိုင်ဝက်ခံပြေးလွှားသွားတဲ့အခါမိအောင်များထိန်းနေတဲ့နေရာတစ်ခုကိုလှမ်းမြင်လိုက်ရတယ်။ညီကထိုးနေရာကိုပြေးလွှားနေခြင်းဖြစ်ပါတယ်။တတော်တွင်တဲတန်းလျာများတွေ့ရပြီးမိတဘုံမှွေးထားတော့တွေ့လိုက်ရတယ်။ကျွန်ုပ်မျက်နှာတက်တဲ့ကိုလက်နှိပ်တမ်းပြီးအလင်းရောင်စူးကနေကျလာကြောင့်မျက်နှာကိုလက်နဲ့ကွဲလိုက်ရတယ်။ဘသူလဲကွာတော်ရညာကြီးချိန်မတော်သွားနေတာခန့်ခန့်ကောက်လှမ်းမေးတဲ့တခုကြားလိုက်ရခြင်းနဲ့အတူထိုးတန်းဟာမြိုက်ဖေးအတန်မှန်ကျွန်ုပ်မှတ်မိလိုက်တယ်။ဟုတ်ကျွန်တော်ဖိုးတေပါမကောင်းဆိုးဝါးတွေလိုက်လို့ပြေးလာတာ။ဟာတာမတီကောင်းမပြောက်ကောင်းကွဲလာလာစခန်းသွားရအောင်။ဟုတ်မြိုက်ကြံသေးတယ်။သူဘယောက်သွားပြီလဲမသိဘူး။သူ့ကိုရှာကြပါအောင်။ဘလို့တမင်းနဲ့အတူပြေးလာကြတာဟုတ်လား။ညိုက်ပင်နဲ့လူ3-4ယောက်မှာတတော်အဆက်မှာလက်နေသမီးကိုစီရှိနေကြပါတယ်။ညိုက်ဖားကင်မှာကျွန်ုပ်ကိုတွေ့ရတဲ့အတွက်အံဟောဟန်ရှိနေသလိုသမီးဖြစ်သူပါလာတာကြားရတဲ့ချိန်မျက်နှာကအံဟောတကြီးဟန်ဖြင့်မျက်ဝန်းမှာမျက်ရည်များရပ်တိုင်းသွားတယ်။လာမောင်ဖိုးတဲ့ညိုက်ဘေးကင်းနဲ့သခန်းမှာခဏနားပြီးတော့အမောဖြစ်အောင်ညိုက်ဖားကင်ကဘာစကားမှမဆိုတော့တိတ်ဆိတ်နှုတ်ပိတ်သွားတယ်။ကျွန်ုပ်ကိုလူကြီးတစ်ယောက်ကညိုက်ဘေးကင်းကြောင်းပြောလာလို့သခန်းကိုခေါ်လာတယ်။ယခုစကန်းကစကန်းတင်ဖြစ်နေတယ်။တတော်လောက်ွက်တစ်ခုတနေရာမှာသူတို့လိုအပ်တဲ့တပ်ပင်တွေကုန်သွားပါကတခြားတနေရာလောက်ွက်တစ်ခုရွှေ့တံမှန်ကျွန်တော်သိနေရ။ယခုလည်းလောက်ွက်ရွှေ့သွားကြတာကိုမသိပဲစကန်းဟန်းကိုကျွန်တော်ရောက်သွားခြင်းဖြစ်ပါတယ်။ကျွန်ုပ်ကစကန်းတွင်ညိုက်ကိုသာလိုက်ကြည့်နေမိတယ်။ညိုက်ရဲ့အရေးအယံကိုမတွေ့ရပါဘူး။ကျွန်ုပ်ကရေးသားအမောဖြစ်နေစဉ်တခြားသူများပါနိုးလာပြီးကျွန်ုပ်နားရှောင်လာကြတယ်။ညိုက်တငယ်ချင်းမိန်းကလေးတွေလည်းရောက်လာကြတယ်။သူတို့ကကျွန်ုပ်ကိုတွေ့ရစိတ်မကောင်းဖြစ်ရန်မျက်နှာများခြေခွဲရိပ်များရှက်သန်းနေရကြောင့်ကျွန်ုပ်နားမလည်နိုင်ဖြစ်ရတယ်။ကျွန်ုပ်ကမြို့မှာပြန်လာပြီးရွှေတောင်းမြိုင်ကိုရောက်လာတဲ့အကြောင်းလူတစ်ယောက်မှရှိမနေတဲ့အတွက်ပွဲတွင်ရောက်နေတဲ့ထင်မှတ်တာကြောင့်လိုက်လာရာတရဲတွေကနေရဲ့ဇက်ပွဲနဲ့ကြုံခဲ့ရပုံမြိုင်ရောက်လာမှသာအပြစ်မှန်ကိုသိရကြောင့်မြိုင်နောက်ကိုပြေးလွှားလိုက်လာပုံကိုပြောပြပြီးတဲ့အခါမြိုင်ကိုကျွန်တော်မေးမိတယ်။ကျွန်ုပ်စကားကြောင့်အားလုံးငြိမ်သက်သွားတယ်။မြိုင်ဘယ်ရောက်နေရလဲပြောကြလေဗျာ။ညိုင်ကမကောင်းဆိုးဝါးတွေများဖမ်းသွားလားကျွန်တော်လိုက်သွားမယ်ဗျာညိုင်တငယ်ချင်းများငိုတန်းထွက်လာရာကျွန်တော်စိုးရင်တော့ကများတားမနိုင်စီးမရဖြစ်ကုန်တယ်ကျွန်ုပ်ကတဲတန်းလျာတစ်လျှောက်ပြေးလွှာပြီးတော့မြိုင်နာမည်ကိုခေါ်နေမိတယ်ညိုင်ဖခင်ကကျွန်တော်နီးကိုရောက်လာတယ်ဒါစိတ်ကိုခိုင်ခိုင်ထားနော်တမီးမရှိတော့ဘူးဒါတမီးဆုံးပြီကွာဗျာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးစောနကပဲမြိုင်နဲ့ကျွန်တော်တွေ့လာခဲ့တာကျွန်တော်ကိုမလိန်ကြပါနဲ့ဗျာစိတ်လျှောက်မှဖို့တယ်မင်းသွားပြီး15ရက်ကြာငါတို့စကန်းရွှေ့ရတယ်။မြိုင်ကမင်းလာရင်မတွေ့မှဆိုလို့ဆိုပြီးအဲ့ဒီနေအောင်နေတိုင်းသွားဆောင်နေတာ။ကုန်ခဲ့တဲ့ဇယက်လောက်ကကြားဆွဲသွားတယ်မောင်ဖိုးတေ။မြိုင်အချိန်မီရောက်မလာလို့လိုက်ရှာကြရင်ကြားစားထားလို့ရုပ်ပြက်ဆင်းပြက်ဖြစ်နေအလောင်းကိုတွေ့ရတာမို့ချက်ချင်းပဲတကြိုလိုက်ကြရတယ်။လူကြီးတယောက်ကကျွန်ုပ်ကိုနှစ်သိမ့်စကားပြောလာခြင်းပဲ။ဟုတ်တယ်သား။အဖေတယောက်အနေနဲ့ဘလောက်စိတ်ထိခိုက်ရမလဲသား။သားတွေ့ကြည့်စမ်းပါ။တမီးသေးပါတယ်ဆိုပြီးလိန်ညာပြောပါမလားကွယ်။အခုလေသားဒုက္ခရောက်နေပါပြီအမြန်လာကူကယ်ပေးပါဆိုပြီးသမီးလာနှိုးတို့တခြားသူတွေကိုနှိုးနေရင်အတန်တွေကြားလို့တိုးဆက်လာခြင်းတားကိုတွေ့ရတာပါသမီးဟာတားကိုတကယ်ချစ်ရှာတာပါတည်တဲ့တည်မြတ်တာမပြတ်ရှာပါဘူးကျွန်ုပ်အယုတ်ကျိုးပြတ်ဒူးထောက်ခွေးကျသွားတယ်ကျွန်ုပ်ငိုကြည့်တယ်ငိုလို့မရဘူးမျက်ရည်တွေကျမလာဘူးရှင်ဘက်မှာအလုံးကြီးတစ်လုံးတစ်ဆုပ်နေတယ်လို့ခံစားနေရတယ်ကျွန်ုပ်ရှေ့ဆက်မဲ့အနာဂတ်တွေကညိုင်းနဲ့ပတ်သက်ပြီးစိတ်ကူးရင်တိဆောက်ထားရရှက်ကူအမြိုင်မရှိတော့ဘူးလို့သိလိုက်ရချိန်မှာကျွန်တော်မှာအနာဂတ်မရှိမျှော်လင့်ချက်မရှိတော့အသက်ရှင်လျက်ငရဲကျနေတဲ့ခံစားမှုမျိုးခံစားနေရတယ်။ညိုင်မိစားပုံပေါ်ကျွန်တော်ကူးလာတဲ့တောပန်းလေးတွေဖြန့်ကျဲလျက်ချထားရတောပန်းလေးတွေဖွဲ့ဖွဲ့လှုပ်လျက်ရှိပါတယ်။ပြီးနောက်ညိုင်မိစားပုံပေါ်မျက်နှာအပြင်ကျွန်တော်ဝမ်းနဲ့ယူကျိုးမရစိတ်ပြက်လေတဲထန်စွာငိုကြွေးနေမိတယ်။ညိုင်ဖခင်မှာကျွန်တော်နောက်ဖက်မှာအတန်တိတ်ညည်ရများကျဆင်းနေတယ်။ကျွန်တော်ရင်တွင်းမှာပြောစရာစကားလုံးတွေမရေတွက်နိုင်အောင်ရှိနေပေမဲ့နားထောင်ပေးမယ်မြိုင်ကမရှိတော့ဘူး။ညောင်ကိုင်းကျေးရွာမှာကျွန်တော်လအတန်ကြာပျောက်သွားပူပါရယ်။ကျွန်တော်ပျောက်သွားသလိုဖခင်ကြီးတူမီတနတ်နဲ့ရန်ဆန်များလည်းပျောက်သွားတယ်။တရွာလုံးကျွန်တော်ဘေးရက်ကိုသွားလည်းမသိကြဘူး။အမှန်တကယ်ကကျွန်တော်ဟာမြိုင်ကိုကိုက်သွားတဲ့ကြားကိုတက်ရန်တောနဲ့တောင်နဲ့လိုက်ရှာနေခြင်းဖြစ်ပါရယ်။ကျွန်တော်လုံမော်ဆိုးအတွက်ကြောင့်မရှိသေးတဲ့လူတစ်ယောက်ကတောဘရင်ကြားကိုလိုက်ရှာနေခြင်းကတေလန်းကိုရွေးချယ်တာနဲ့တူနေတယ်။ကျွန်တော်ကရှင်းလျက်တည်ဆုံးနေတဲ့အခြေအနေမှတေကျင်းတရားကကျွန်ုပ်ကိုမချောင်းလန့်နိုင်တော့ပါဘူး။ညိုင်မရှိတော့ပါလားဆိုတဲ့အတွေးလောက်ကြောက်စရာကောင်းတဲ့အတွေးမရှိဘူး။ဖြစ်တယ်လို့တောတွင်းနေထိုင်စားတောင်းရင်
ကြားကိုလိုက်ရှာရနောက်ဆုံးကြားနေရင်းဆိုင်တူတော်တယ်ကျွန်တော်မှကြားကိုတိတ်ခွင်းတိတ်ခွင်းနေရမဖြစ်နိုင်တာကြောင့်ခေါင်းအောင်လာတဲ့ကြားကိုဓမြောင်တလန့်နဲ့ပြန်ခုခံတိုက်ခိုက်ရပါတယ်နောက်ဆုံးကျွန်တော်ကြားကိုတတ်နိုင်တယ်လို့ကျွန်တော်တကူလုံးမှလည်းကြားကိုရများကြောင့်တွေးချင်းချင်းနေရနေတယ်ကျွန်တော်ကကြားကောင်းကိုဖျက်ပြီးမျက်ရည်မြည်စားဖို့ရှိရာကိုရှောင်လာနေတယ်လောကကြီးမှာလူသားတိုင်းအချစ်ဦးရှိခဲ့ကြဘူးတယ်ကျွန်တော်ဖိုးတေမှာလည်းအသက်ထက်ချင်ရတဲ့ချစ်ဦးသူမြိုင်ရှိခဲ့ဘူးတယ်ကံကြောင်းမလားလို့လူချင်းမပေါင်းရပေမဲ့အချိန်နေကအခွင့်ကြုံတိုက်ဆိုင်ရင်တော့အချစ်ဦးကိုမလွဲမသွေအမတ်ရနေမှာကတေချာနေပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပြင်းနာစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်